လိုကတော့ဝင်မင်္ဂလာပါဒီနေ့ကတော့ဒီကျွန်တော်စနေနေ့တောက်ကြစနေပဲဖွင့်တဲ့ဒီညာစည်းကိုတောင်းပါပါဒီညာစည်းကိုဘယ်လိုတောင်းမလဲဆိုတော့ China Town ဒီဝမကန်တော့အဲ့ MRD မှာလည်းဆင်းလို့ရတယ်လို့စံမယုတ် MRD မှာလည်းဆင်းလို့ရပါဘောနော်ရထားနဲ့လာခြင်းလူတွေအတွက်ကားတို့တခြားဘောတို့နဲ့လာမဲ့သူတွေအတွက်ကျွန်တော် location လေးချပေးထားရပါဘောနော်ဒီစည်းကတော့တောက်ကြနဲ့စနေပဲဖွင့်တာပေါ့ဒါပေမဲ့ကျွန်တော်တော့စနေနေ့တော်တော်လေးကိုအရင်ကတည်းကပို့ပြီးတော့စိုင်းနေလဲများလာတယ်လို့အယုတ်ဒီလေးစိုင်းနေလဲအများကြီးဖြစ်လာရပါတော့ကျွန်တော်ရှေ့ plot ဒီမှာဒါတင်ဘူးတယ်ပေါ့နော်ဒီတစ်ခါကတော့ကျွန်တော်တော့ဘန်ကောက်ရောက်တာတော်ကြာတစ်နှစ်လောက်ရှိဒီတစ်ခါတော့ဒီစိုင်းနေအများဆုံးနဲ့ဒီလူတွေကလည်းကြိတ်ကြိတ်တို့ပေါ့ foreigner တွေလည်းအများကြီးတွေ့ရတယ်ဒီမှာဘာတွေရမလဲဆို vintage ပစ္စည်းတွေအယုတ်တွေကတော့အဓိကပဲအယုတ်တွေလို့ vintage အယုတ်တွေပေါ့နောက်အဲ့လိုမျိုးပုံမှန်ဒီအများကြီးပဲတွေ့တယ်ပေါ့နောက်ပြီးတော့တခု Pokemon card တွေ One Piece card တွေအဲ့ဒါတွေဟောရှိတယ်ပေါ့ကက်ဆက်ခွေတွေ poster တွေအန်ဒီပစ္စည်းတွေတော်တော်များများကိုတွေ့တယ်ဒါကတော့ဒီ jersey authentic jersey တွေသူချရောင်းတော့ Real Madrid ဘာညာပေါ့လူတွေကတော့ကြည့်ကြည့်တူဒါတော့ဒီဒုတိယလူပါဒါကတော့ဒီဆိုင်ကစီအော်တိုတွေရမှာစက္ကန့်ဝယ်လို့ရပါတော့300 400 500 150အစရှိတယ်အယုတ်တွေကတော့တော်တော်ကိုများတော့အယုတ်တွေအင်ကြီးဒီဖနက်ဆိုင်တွေရောအစုံပဲအမဒီညာသေးသွားခြင်းတော့9နာရီတောက်ကြစနေ9နာရီဝန်းကျင်လောက်သွားရင်တော့အဆင်ပြေမှာပေါ့တော့သူတို့က7ခွဲလောက်ဒီကိုဆိုင်နေဖွင့်နေဒီအချိုးရုပ်တွေဆိုတော့တန်တယ်ပေါ့နောက်ပြီးတော့စစ်လို့လည်းရပါပေါ့နော်ဒါနဲ့ရှေ့ဆက်သွားမယ်ဒီတစ်ခါကကျွန်တော်ဗီဒီယိုတွေတခြားရိုက်ခဲ့တော့ဗီဒီယိုအပိုင်း1 2 3 4ဆိုပြီးတော့ခွဲပြီးတော့တင်ပြပါမယ်ဘာလို့ဆိုတော့ဆိုင်နေလည်းအများများလို့ပေါ့နော်ဈေးကတော်တော်ကိုကြီးလာအောင်ဆိုင်နေများပြီးတော့animation ရုပ်တွေဒီ Pamperso ရုပ်တွေကိုစကန်ဝယ်လို့ရမယ်အသစ်ဝယ်လို့ရမယ် SHF figure တွေ hot drawing တွေရှိရပေါ့အများကြီးပဲဒါပေမဲ့တချို့ဆိုင်တွေဆိုရင်နိုင်ငံခြားသားမသိရင်သူတို့ဈေးတင်တယ်ပေါ့နော်ဈေးတော်တော်စစ်မှအဆင်ပြေမှာဒီဆိုင်ကိုကြည့်လိုက်ရင်ဒီမှာ DH story နဲ့ Kamen Rider တွေ Hotbuster တွေအများကြီးရှိရပေါ့ဒီနောက်ပြီးတော့သူကဈေးကညာဈေးလည်းဖြစ်တာဆိုတော့သူကဆိုင်လမ်းလေးတွေတော့ကျင်းတယ်သူကဒီဈေးရုံဈေးပိတ်တဲ့အချိန်ကျမှဒီဈေးဆိုင်ပိတ်တဲ့ဆိုင်ကြီးရှိမှချပြီးတော့လို့ရောင်းတာပေါ့နော်ဒါကတော့ဒီကျွန်တော်ဒီရွက်လန်းကနေအပြင်ကနေဝိုက်ပြီးတော့ပြန်ဝင်ပြဒါကတော့အင်ကြီးတွေ vintage အင်ကြီးတွေဂျင်ပေါင်းမီတွေဖြစ်လို့ကျွန်တော်ကရုပ်ဘလော့ဆိုတော့မြန်လေးသွားပြပါမယ်ဒါတော့ဒီရှေ့ဝန်ပေါက်ရုပ်ပေါက်ဆိုင်မှာဖနက်ဆိုင်ရှိပေါ့မစပြီးတော့ရုပ်တွေတွေ့ရပါမယ်အာ drawing တွေကိုဘူး box let တွေအမြင်အနေနဲ့ဝယ်လို့ရမယ်ဒီမှာမွေးဝါရုပ်တွေလာဝင်လည်းတက်တာရပေါ့မွေးဝါရုပ်ဆိုင်တွေလည်းအများကြီးရှိတယ်ဒါတော့ဒီ Pamperso အရုပ်တွေပေါ့ဈေးမေးပြီးတော့ဈေးစစ်လို့ရတယ်ဒီမှာအဲ့ဒါတခုတော့ကောင်း150ဆို120 100အဲ့လောက်နဲ့ကိုစစ်လို့ရပါဘောနော်ကန်ဒီဘက်ကတော့ကန်တန်နေဒါကတော့ဒီဝေးဝါရုပ်တွေပေါ့အများကြီးပဲဝယ်တဲ့လူလည်းအများကြီးတော်တော်ကိုမထင်မဲ့လောက်ကိုစိုက်ငယ်တွေများတာပေါ့နော်ပထမကျွန်တော်ရှိရတွေ့ရသွားဦးတဲ့ဘလော့တွေမှာအဲ့လောက်ကြီးမဟုတ်ဘူးဟိုကစားတော့ဆိုင်နေရောရုပ်ဆိုင်တွေရောအများကြီးပဲဒါကတော့ဒီ art drawing တွေပုံမှန်တွေဘာညာဒါကတော့ဒီက Pokemon card တွေကိုသူရောင်းနေအောင်အလဲထက်လဲလုပ်လို့ရတယ်ဒီမှာ
အားနဲ့ကျွန်တော်ဒီလမ်းကဒီအဆိုင်လေးတွေကိုရိုက်ပြအောင်ဒီဘက်ကနေဒါကျွန်တော်ခုနကဝိုက်ဝင်လာအပြင်ဘက်ကလမ်းဒီမှာကဒါကကျွန်တော်လိုချင်တာလေးတွေ့တယ်ပေါ့ဘတ်လိုက်ကြီးဒီလေးလှလို့ဈေးမိလိုက်တော့150ဆိုတော့ပြန်ချခဲ့တယ်ပြီးမှပြန်လာဝယ်မယ်ဆိုပြီးတော့စဉ်းစားလိုက်တော့ဒါနဲ့ကျွန်တော်ဒီဘက်ကိုဆက်သွားဒီဘက်တန်းအဆိုင်နဲ့အတူကြီးရောင်းတော့အတူဆိုတာဒီဘက်ရှေ့နဲ့ဆိုင်တော့မှသူအယုတ်ဟိုလိုအစ်စ်လိုအတူလိုဈေးတွေနဲ့ရောင်းတော့ဒါတော့ဒီဟော့ဝီးတွေပြီးတာပါလေရုပ်အတုနဲ့စစ်ကဘာလို့လဲဆိုစေးသားနဲ့ခွဲလို့ရပါဘောဒီကျွန်တော်တို့ကဒီ website မှာဒီ80နဲ့ထုတ်ထားအတုတွေပါဟိုကြရင်လည်းဝယ်ပေါ်ပြသေးရမလားဘယ်မှန်ဘယ်မူပြီးပေါ့တော်လေးတော့မိုက်တယ်ဖုန်းလားမသိဘူးဖုန်းကြိုးကြီးနေနောက်ကဒီ website မှာလည်းဒီ NAPC တွေအများကြီးပဲသူကဒီကျွန်တော်တို့ဒီ retro game set တွေလည်းဝယ်လို့ရအောင်နော်ဒီမှာ retro game set တွေ game ကိုတွေ P2 game ကိုတွေအများကြီးဝယ်လို့ရတယ်ဒီဒါကတော့ဒီ sign ဆိုတော်တော်လေးကိုသဘောကျအောင်ဒီ retro game ထိုင်ဆော့အောင်ပေါ့ဆိုင်မှာရှင်းအဲ့မှာ drawing story ရုပ်တွေလည်းရှိလို့ Power Ranger ရုပ်တွေလည်းရှိရပေါ့ Power Ranger LA တွေကိုဒီဘူးပါကန်တွေကိုတွေ့ရတယ်ကျွန်တော်တခါလေးမငြင်ဘူးတဲ့ဒီတော်တော်ရုပ်အဲ့လို LA ရုပ်တွေတွေ့ရအောင်အဲ့တော့ဒီသူ themes တွေဒီဘက်ဆန်ခွဲထားအောင် banana minion ဆို minion Power Ranger ဆို Power Ranger အဲ့ဒီဘက်ကိုဆက်သွားလိုက်မျက်နှာချင်းဆိုင်ဘက်မှာဒီမွေးပါရုပ်တွေနဲ့ဒီ art drawing လေးတွေရှိမယ် art drawing တွေကတော့တိတ်မတွေ့ရတော့အရင်တော့သူတို့ပြောတယ်ပေါ့နော်ဒီတိတ်ပြီးတော့ရောင်းဝယ်မကောင်းလို့ပေါ့ဒီဆိုင်တွေတချို့ဆိုင်တွေဖြုတ်ပြီးတော့ပုံမှန်ရုပ်တွေလောက်ပဲတင်နေအဲ့နဲ့ကျွန်တော်ဒီဘက်ကညာဘက်ချမ်းကနေဆိုင်တွေကိုအရင်ပြပါမယ်ဒီဘက်မှာတော့ဒီ blocky တွေပေါ့နော် blocky ကိုကက်စင်းဝယ်လို့ရကျွန်တော်အခုလို့ဆို free လို့ master rider အ common rider အဲ့ဒါစုနေပေါ့final form လို့နေရတာမရှာမတွေ့ခဲ့ဘူးဒီအိဇော်တွေလည်းအများကြီးတွေ့ရပါတော့ကင်မရာတွေ anti ကင်မရာတွေဒီ game set တွေအယုတ်တွေအင်ကြီးတွေbreak တောင်ဝယ်လို့ရပါတော့ easy credit မှာ ban ထားရင်ဒီဈေးမှာဝယ်လို့ရတယ်သူတို့ချရအောင်အဲ့တော့ ED ရုပ်ကြီးအကြီးပဲထောက်တယ်မရှိဘူးရော9000ထဲလိုက်တယောက်9000ထဲလိုက်